Rabbit Air Channel ကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel အပြင်ကဘာတော်ဝမ်းထမောချောချားတဲ့လူပုဂ္ဂိုလ်တွေအကြောင်းကိုစိတ်ဝင်စားဝယ်ဘုရားရရဝယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်နှစ်ဆယ်ရာစုဤသမိုင်းဝင်ပုဂ္ဂိုလ်များတဲ့တွင်အတော်ဟစ်တလာခဲ့သူလူတီများကြော်ကြားပြီးကြဲကြဲပြန့်ပြန့် ပြောဆိုဆွေးနွေးခြင်းခံရသူတဦးမှမရှိခဲ့ပေသူဟာဒုရကပါစစ်မတိုင်ခင်နဲ့စပွဲကာလတွင်းတွေမှာနာဒီအဖွဲ့ကြီးခေါင်းဆောင်ဖြစ်ခဲ့ပြီးသူ၏လူမျိုးတုံးတပ်ဖြတ်မှုဆိုင်ရာမူဝါဒများကြောင့်လူသန်းပေါင်းများစွာစေဆုံးခဲ့ရတဲ့အတွက်သမိုင်းဝင်ဆောင်များတဲ့၌အမြဲတမ်းချိန်ဆက်ခံနေရမယ်လူတဦးအဖြစ်ကျန်ရှိနေခဲ့ပါတယ်ဟစ်တလာဟာထိုကဲ့သို့ယနေ့ထက်တိုင်းနာမည်ဆိုးဖြစ်လူတ
ဖြစ်ကြော်ကြားသောရာဇဝတ်အချို့၏နောက်ွယ်မှတကယ့်အဖြစ်ရမှန်းတရင်အချက်လက်တွေဟာအနည်းငယ်များသာဖြစ်ပြီးဟစ်လာအကြောင်းကိုကျွန်တော်တို့ဘလောက်များများပြောနိုင်ကြပါသလဲ။ဟစ်တလာကို1889ဧပြီ20တွင်ဩစတီးရီးယားနှင့်ဟန်ဂေရီစစ်ကြောင်းဘရောင်းနာအန်အရင်တွင်ဝေဖာခဲ့ပါသည်။သူကအစောပိုင်းကာလငယ်ဘဝမှာပြိပခအကြက်တဲများနဲ့ရင်ဆိုင်ခဲ့ရပါလေ။ကလေးဘဝတုန်းကဟစ်တလာဟာသူ့အဖေနဲ့အဆက်မပြတ်အတိုက်အခံဖြစ်နေခဲ့ရပါလေ။ကျောင်းကတော့သူ့အဖေဟာကျောင်းမှာဟစ်တလာမလေးမဆားအပြုမှုတွေလုပ်ခြင်းနဲ့ဥပညာပေါ်ဟစ်တလာစိတ်ဝင်စားမှုများကိုသဘောမတူသောအကြောက်ပင်ဖြစ်တယ်။သူ့အဖေဟာ1903ခုနှစ်မှာရုတ်တရက်ကွယ်လွန်သွားခဲ့ပြီးသူ့ဖေကွယ်လွန်ပြီးများမှန်ကြခင်မှာပဲသူဟာကျောင်းကနေထွက်ခဲ့ရပါတော့တယ်။အဲ့ဒီနောက်မှာတော့ဗီယက်နာမ်မှာအနုပညာကိုလေ့လာရင်းအနုပညာကျောင်းဝင်ခွင့်ရရန်ကြိုးပမ်းခဲ့တော်လဲနှစ်ကြိမ်တိုင်ကြာရှုံးခဲ့ပါတယ်။ထို့သောကြိုးစားရင်းသူရရှိထားသောမိဘအမွေအနှစ်များအားလုံးကိုဖြုံးတီးပစ်ခဲ့ပါတယ်။ပထမကဘာစစ်အတွင်းစစ်မှုထမ်းနေစဉ်နဲ့ထူးသဖြင့်စစ်မှုထမ်းပြီးကာလများမှာတော့ဟစ်တလာဟာသူ့ရဲ့တမိုင်းဝင်မဲ့ဂျာမန်မျိုးသားရေးမူဝါဒနဲ့ဂျူးစန့်ကျင်ရေးမူဝါဒများကိုပထမအကြိမ်ထုတ်ဖော်ပြောဆိုခဲ့ပါတယ်သူဟာအနောက်ဘက်စစ်မျက်နှာပြင်ရဲ့ရှေ့တန်းမှာရဲရဲဝံ့ဝံ့တိုက်ခိုက်ခဲ့ခြင်းအတွက်တန်လဝါကတ်တိုင်းစုတစိတ်ကိုရရှိခဲ့ပါတယ်စစ်ပွဲအဆုံးသတ်မှာတော့ဂျာမနီဟာအရှုံးနဲ့ရင်ဆိုင်ခဲ့ရပြီးဘာဆိုင်စာချုပ်အရာစီအော်ဂျီအပိခံရချိန်မှာတော့ဟစ်တလာရဲ့အမိုးနဲ့ဒေါသဟာကြီးထွားလို့လာပါတော့တယ်ဂျာမန်လူမျိုးအများစုကဲ့သို့ဟစ်တလာဒီလဲစစ်ပွဲရှုံးနိမ့်မှုများနဲ့စစ်ပီးကာလာဂျာမနီရှိအခြေအနေများကိုဂျူးများမတ်ဝါဒီများနဲ့ဂျာမန်အစိုးရအပေါ်အပြစ်တင်ခဲ့ပါတယ်သူဟာမြို့နယ်အခြေဆိုင်အလုံသမားပါတီမှသူနဲ့စိတ်သဘောထားတူတူများကိုတွေ့ရှိခဲ့ပြီးမကြမီမှာပဲနိုင်ငံရေးဘဝတွေကိုခြေစုံပြစ်ဝင်ခဲ့ပါတော့တယ်သူဟာသူ့ရဲ့လက်ရရင်ပါတီအတွက်ခန္ဓာတွေကိုဥဆောင်ခဲ့ပြီးမိကွန်းတွေပျော်ကြားခဲ့ပါတယ်။1922ခုနှစ်မှာတော့ဟစ်တလာဟာသူ့ရဲ့မိကွန်းတွေကြောင့်လူတီများကြော်ကြားလာပြီးနာဇီပါတီဥဆောင်သူဖြစ်လာခဲ့ပါတယ်။အဘယ်မဲ့သူ့ရဲ့ထိတ်ဆုံးရောက်မှုဟာရရှိမခံခဲ့ပါဘူး။1983ဗီယာဟောပော့စ်အနာသိမ့်မှုကြောင့်ထောင်တနည်းချခံခဲ့ရခြင်းကြောင့်ပင်ဖြစ်ပါတယ်။ထောင်ကျနေစဉ်ယနေ့တက်တိုင်းဖော်ပြခြင်းခံနေရသောနိုင်ငံရေးစာတမ်းဖြစ်သည့်မဲရင်ကမ်းပူရေးသားခဲ့ပါသည်။ဆယ်စုနှစ်တစ်ခုအတွင်းမှာတော့ထိုစာအုပ်က၅တန်းကျော်ရောင်းချခဲ့ရပြီးဖေတလာ၏အစွမ်းရောက်တွေးခေါ်များကိုလူအများအားဖြန့်ဝေနိုင်ခဲ့ပြီးသူ့ရဲ့အာဏာကိုမြစ်တင်ပေးခဲ့ပါသည်။ထောင်ကလွတ်လာပြီးတဲ့အခါမှာတော့ဟစ်တလာဟာနာဇီပါတီကိုထူထောင်ခဲ့ပါသည်။တန်းနဲ့ချီတဲ့ဂျာမန်လူမျိုးတွေဟာသူ၏စာအုပ်မဲရင်ကမ်းရဲနှင့်ပါဝင်သောတွေးကော်များကိုလက်ခံလာကြပြီးမကြာမီမှာတော့အမျိုးသားရေးကောက်ပွဲတွင်နာဇီများအနိုင်ရရှိခဲ့ပါတော့တယ်။နာဇီပါတီဟာတဖြည်းဖြည်းနဲ့ပါလီမန်မှာနေရာရလာခဲ့ပြီးသမ္မတဂျွန်ဘောဘွန်ဟင်တန်ဘတ်အားဟစ်တလာကိုအဓိပတိအဖြစ်ခန့်အပ်ရန်1933ခုနှစ်တွင်တိုက်တွန်းခဲ့ပါတယ်။သမ္မတဟင်တန်ဘတ်ဝင်လွန်ပြီးတဲ့နောက်နှစ်မှာတော့နာဇီပါတီဟာအင်အားကြီးတဲ့ပိုကြီးမလာခဲ့ပြီးဟစ်တလာဟာလည်းမိမိကိုယ်ကိုဂျာမနီနိုင်ငံ၏ခေါင်းဆောင်အဖြစ်ကျင်ညာခဲ့ပါတော့တယ်။1945ဒုတိယကမ္ဘာစစ်ပွဲအပြီးမှာတော့ဟစ်တလာဟာသူ့ရဲ့ဇနီးအသေးဖြစ်သူအီဗရာဘရောင်နဲ့အတူတက်တည်ခဲ့ပါတယ်။ဟစ်တလာဟာအင်ဒီဂျင်းနိုင်ငံများကိုသိမ်းပိုင်ရန်ကြိုးပမ်းရင်းဥရောပနိုင်ငံများကိုဖျက်ဆီးရန်ကြိုးပမ်းခဲ့ပါတယ်သူဟာသူ့ရဲ့လွှဲမနေသောအမြင်များနဲ့မကန့်ညီသူတွေမတန်မဆန်းတွေရိုမန်လူမျိုးတွေလင်သူဆက်ဆံသူတွေနဲ့ဂျွန်
ူးတွေကိုမီးလောင်တိုက်သွင်းတပ်ပစ်ခဲ့ပါတယ်။ထို့လောက်ရများကြောင့်ဟစ်လာရဲ့နာမည်ဟာဆယ်စုနှစ်များစွာတိုင်းကမ္ဘာအနှံ့မှာနာမည်ဆိုးနဲ့ချော်ကြားခဲ့ခြင်းပင်ဖြစ်ပါတော့တယ်။